ဒီနေ့ကျွန်တော်တို့ Friday ပေါ့နော်ကုမ္ပဏီကနေပြီးတော့ဒီ Bote စီစဉ်ပေးထားတဲ့အတွက်ကြောင့်ကျွန်တော်တို့ Dubai Marina ကိုရောက်ရှိနေရပဲဖြစ်ပါတယ်အားလုံးလူစုပြီးတော့ကျွန်တော်တို့ booking လုပ်ထားတဲ့ post ကိုဒါတွားနေရပဲဖြစ်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ရဲ့ဒီကုမ္ပဏီကတကယ်ချင်းတွေပေါ့နော်ဒါကတော့ Filipino ပါ share ကတော့British တွေပါမယ်ပြီးရင် Pakistan သားတွေလည်းပါမယ်ပေါ့နော်တခြားနိုင်ငံသားတွေလည်းပါတာပေါ့နော်ဒါကတော့ကျွန်တော်တို့ Dubai Marina မှာဒီ yachts တွေဒီ boat တွေပေါ့နော်အဲ့ဒါတွေကိုစီးလို့ရတဲ့နေရာပဲဖြစ်ပါတယ်ဒါတော့ကျွန်တော်တို့ post ကိုတွားနေရပါတော့ဒီနေ့တော့ကျွန်တော်တို့အားလုံးပျော်ပျော်ပါးပါးနဲ့တောက်ကြစားကြမယ်ကျွန်တော်တို့ဒီပုတ်လောက်ထားတာ3နာရီရနေပြီးတော့နေ့လယ်3နာရီရနေပြီးတော့ညနေ6နာရီ3နာရီပေါ့နော်3နာရီ booking လောက်ထားတာပေါ့နော်ကျွန်တော်တို့ဒီကုမ္ပဏီကအကုန်လုံးစီစဉ်ပေးထားတာပါဝန်ထမ်းတွေအတွက်ဒါဘောင်းတီးလုပ်တဲ့ပုံစံမျိုးပေါ့နော်တယောက်နဲ့တယောက်ရင်းနှီးမှုရအောင်ပြီးရင်လူသစ်တွေလည်းပါတဲ့အတွက်လူသစ်တွေနဲ့လူဟောင်းတွေကိုအားလုံးခင်မမှုရအောင်ဒါလုပ်ပေးရဲ့ပွဲလေးပဲဖြစ်ပါတယ်ဒါမျိုးလုပ်ပေးခြင်းအပြင်ဒီကျွန်တော်တို့ရဲ့ဒီပေါ့နော်ဝန်ထမ်းတွေရဲ့ spirit ပေါ့နော်ဒီစိတ်ဓာတ်လေးဒီပါတယ်အားလုံးဒီအကုန်လုံးဒီချစ်ချစ်ခင်ခင်နဲ့ဖြစ်အောင်လို့ဆိုပြီးတော့ဒါသူတို့ကျင်ညာပြီးတော့မှကိုဒါကိုစီစဉ်ပေးတာပဲဖြစ်ပါတယ်ဒါတော့ Dubai Marina တဝိုက်မှာရှိတဲ့ကျွန်တော်တို့ဒီ Bote yachts တွေပေါ့နော်အဲ့ဒါတွေကိုဒါကျွန်တော်တို့လာစီးလို့ရတဲ့နေရာဖြစ်ပါတယ်အခုကျွန်တော်တို့စီးမဲ့ boat ပေါ့နော်ဒီ boat ပဲဖြစ်ပါတယ်အခုကျွန်တော်တို့ဒီအပေါ်ကိုမတက်ခင်မှာဘာလုပ်ရလဲဆိုတော့ကျွန်တော်ကဖက်နက်တွေချုပ်ပြီးတော့သူတို့သတ်မှတ်ပေးထားတဲ့ဒီဖက်နက်ပေါ့နော်ကျွန်တော်တို့ hotel မှာဆိုရင်ဒီ slipper ပုံစံမျိုးလေးပေါ့ဒီ disposable ပေါ့နော်တစ်ခါသုံးလို့ရတဲ့ slipper ပုံစံမျိုးလေးအဲ့ဒါမျိုးလေးကိုကျွန်တော်တို့စီးပြီးတော့မှပေါ်တက်လို့ရပါအဲ့ဒါမျိုးမဟုတ်ဘူးဆိုရင်သူတို့ကလက်မခံပါဘူးပေါ့နော်အဲ့တော့ဖက်နက်တွေကိုလည်းကိုယ်နေရာနဲ့ကိုသေချာပြန်ထားပြီးတော့ကျွန်တော်တို့ရအပေါ်တက်ရတာပဲဖြစ်ပါတယ်ရာသီဥတုအောက်ဒူဘိုင်းမှာနည်းနည်းလေးတော့ပူသေးရပေါ့နော်အခုဆိုရင်35 36လောက်ထိတော့ရှိသေးရပေါ့နော်ဒါပေမဲ့လည်းဘုတ်ရဲ့အတွင်းထဲမှာဆိုတော့နေအောင်တန်ကိုအရန်ကြီးတော့မခံဘူးပေါ့နော်ဒါပေမဲ့အပြင်ကိုထွက်ကျင်တော့အရန်သိတာပါတယ်ပူအိုက်ပြီးတော့အရန်ကိုနေပူလုံးနဲ့ပေါ့နော်ဒူဘိုင်းရဲ့ဒါရာသီဥတုဆိုတာလူတိုင်းတော်တော်များများလည်းသိပြီးသားဖြစ်မှာပါဒါတော့ကျွန်တော်တို့ဒူဘိုင်းမှာရှိတဲ့ဒူဘိုင်းရဲ့ head office ပေါ့နော် office မှာရှိတဲ့ဒါအဖွဲ့ဝင်ဖွဲ့သားတွေအကုန်လုံးပါပဲဒါအားလုံးကိုစီလာကြတယ်တချို့ဆိုရင် site သမားတွေပါတယ်ကျွန်တော်ဒီအာဘူဒါဘီဘက်ကဒီကျွန်တော်တို့ရဲ့ colleagues တွေလည်းလာတယ်ပေါ့နော်ဒါကတော့ဒီ beverage ပေါ့နော်ဒီကျွန်တော်ဒီဟိုဟာတွေ beer တို့အရက်တို့ပြီးရင် alcohol နဲ့ပတ်သက်တဲ့ဟာတွေကိုကုမ္ပဏီကအားလုံးစီစဉ်ပေးထားဖြစ်ပါတယ်ဒီနေ့ကတော့အားလုံးပျော်ပျော်ပါးပါးနဲ့တောက်ကြစားကြပြီးတော့လေစီးတာပဲဖြစ်ပါတယ်ဒါကတော့ Dubai Marina ရဲ့မြင်ကွင်းတချို့ဖြစ်ပါတယ်စင်ကူမှာဆိုရင်တော့ဒါက Marina Bay နဲ့တွားတူပါပေါ့နော် Marina Bay နဲ့တွားတူတယ်ဒါပေမဲ့ဒီလိုမျိုးပုတ်တွေအများကြီးတော့မရှိဘူးပေါ့နော်ဒီမှာတော့တီးတန့်ကိုပုတ်တွေအများကြီးထားပြီးရပေါ့နော် tourist တို့ foreigner တို့ stay သူတို့တွေလာပြီးတော့ enjoy လုပ်လို့ရအောင်လုပ်လို့ရတဲ့နေရာလေးတစ်ခုဖြစ်တယ်ပေါ့နော်ဒူဘိုင်းကတော့တည့်ရတိုင်းပဲအဆောက်အဦတွေကတော့တကယ်မှငေးကြည့်စရာကောင်းလောက်အောင်ကိုသူတို့ရဆောက်ထားပါဘောနော်ကျွန်တော်ဒီပုတ်ပေါ်မှာအားလုံးပေါင်းကျွန်တော်တို့ရဲ့ကုမ္ပဏီအားလုံးပေါင်းစုစုပေါင်းကျွန်တော်ထင်တဲ့အယောက်60လောက်တော့ရှိမယ်ပေါ့နော်အရန်ကြီးသေးတဲ့ပုတ်လည်းမဟုတ်ဘူးအရန်ကြီးကြီးတဲ့ပုတ်လည်းမဟုတ်ဘူးเนาะအလေလက်စားပေါ့နော်ဒါပေမဲ့တော်တော်လေးဆင်ပြေပါတယ်ဒါကတော့ဒူဘိုင်းရဲ့မြင်ကွင်းတချို့ပဲဖြစ်ပါတယ်ဒူဘိုင်း Marina ရဲ့မြင်ကွင်းတချို့ပေါ့နော်မြင်တွေ့ရတဲ့အတိုင်းပဲပေါ့နော်အားလုံးတန်ရှင်းနဲ့ဘာမှကိုနော်အငြင်းချင်းမရှိအောင်ဒါသူတို့ရေဒီ
ထင်းသိမ်းထားတယ်လို့ပြောလို့ရတယ်ပေါ့နော်ရေကူးခြင်းတဲ့လူတွေတွေလည်းရေကူးလို့ရတယ်ပေါ့နော်ဒီနေ့ကတော့ကျွန်တော်ကဝက်စားပူပါမလားတွေရေမကူးပြဘူးပေါ့နော်သူကရေကူးခြင်းတဲ့ဆိုရင်ဘယ်လိုလုပ်ပေးလဲဆိုရင်ဒီပုတ်ကိုလှေကိုကျွန်တော်ကသူတို့ကခဏရက်ပေးပေါ့နော်ရက်ပေးပြီးတော့အားလုံးအောက်ကိုဆင်းပြီးရေကူးကြတယ်ပေါ့နော်ဒါအားလုံးတောက်ပြီးစားပြီးတော့ခဏနားတဲ့အချိန်ရောက်တာပေါ့နော်နည်းနည်းတန်းသွားကြတဲ့အချိန် Falling down hard I know that we are fading Want something more if you would just stay here for a while Just look in my eyes There's more to us than we can show And I think you know လူကမူပြီးကောင်းနေဆိုတော့လှုပ်ချင်တာလုပ်နေပြီပေါ့နော်ဒါကတော့ကျွန်တော်တို့ဒီဘုတ်ရဲ့အောက်မှာကျွန်တော်ကာရာအိုကေ session ရှိရပေါ့နော်ကာရာအိုကေ session မှာဒါအားလုံးအောက်ကိုဆင်းလာပြီးတော့ခဏနားပြီးတော့ဒါသင်းဆိုကြတာပေါ့နော်အခုဆိုရင်ညနေလဲစောင်းသွားပြီပေါ့နော်9နာရီလောက်ခွဲနေပြီဒါတကယ်တမ်းဆိုရင်ကျွန်တော်တို့ဒီအပြန်လန်းလို့ပြောလို့ရတယ်ပေါ့နော်ခုနကတော့သွားလန်းပေါ့နော်အခုအပြန်ကျွန်တော်ဒီပုတ်ဆစီအနေအကိုပြန်နေပြီပေါ့နော်အရန်ကိုပြောရကောင်းပါလေဒါမျိုး portrait ဒီ company ကလုပ်ပေးရတာမဟုတ်ဘူးဆိုရင်ငွေချင်းတွေစုပြီးတော့သွားလာလုပ်မယ်ဆိုရင်တကယ်ကိုပြောရကောင်းပါလေLet's see this fight. Who wants it? And Mark. This is safe. Give me the tip one. Everything is safe. Depends on how you drink. Robbie's here. Robbie's here. Hit the fight. Cheer, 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 cheer.